မင်္ဂလာပါရှင့်မင်္ဂလာပါမရှိမမောအခုလာမယ့်ဒီနိုဗ ెంబ ာရွေးကောက်ပွဲမှာမဲပေးမဲ့သူတယောက်အနေနဲ့ပေါ့နော်ဦးဖိလစ်ကိုပထမဆုံးမေးချင်တာကတော့ဘယ်ကိစ္စတွေကိုအဓိကထားပြီးတော့မှမဲပေးဖို့ဆုံးဖြတ်တယ်ဆိုတာကိုပြောပြပါရှင့်ကျွန်တော်ကတော့ဒီ GOP ပေါ့နော် Republican Party နဲ့ဒီနဲ့ကျွန်တော်မဲပေးมาဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့2024မှာ GOP က platform Make America great again မှာပေါ့နော်platform မှာအချက်ပေါင်း20လောက်ရှိပါတယ်အဲ့ထဲမှာ border ပေါ့နော်အဲ့အတွက်ကျွန်တော်တို့ကကျွန်တော်တို့ကအရေးကြီးတဲ့အချက်ဖြစ်လို့မဲပေးခြင်းဖြစ်ပါတယ်နေဆက်လုံခြုံရေးအတွက်ပါဒီမှာမေးချင်တာဦးဖိလစ်ကဒီနှစ်ပေါင်း30ကျော် Republican Party ပေါ့လေနှစ်ပေါင်း40နီးပါးထောက်ခံလာသူတယောက်အနေနဲ့ဒီအမေရိကန်ပါတီဝင်ဖြစ်တော့ Republican Party ကိုပဲမဲပေးမှာလားဒါမှမဟုတ်ရင်ဒီ Trump အခု Trump နဲ့သူတို့သမရလောင်း defense ပေါ့လေသူတို့ဝန်ဆောင်ရေးဝန်ထားတာတွေ့တော့သူတို့ရဲ့မူဝါဒတွေကိုကြိုက်လို့မဲပေးမှာပါလားရှင့်ကျွန်တော်ကမူဝါဒကိုမဲပေးတာပါပုဂ္ဂိုလ်ရဲ့လို့မဟုတ်ပါဘူးမူဝါဒကိုအဓိကထားပြီးတော့ကျွန်တော်ရဲ့ကျွန်တော်နဲ့ใกล้ညီတဲ့မူဝါဒဖြစ်နေတဲ့အတွက်အဲ့ဒါကြောင့်မဲပေးมาဖြစ်ပါတယ်So ဆောဆောကပြောခဲ့တော့အဓိကကတော့ဒီနေဆက်လုံခြုံရေးလူဝင်မှုကြီးကြပ်ရေးပေါ့လေဆိုတော့အမေရိကန်ဒီနေဆက်တွေကနေပြီးတော့မှဒီဟိုတရားမဝင်နိုင်ငံတဲကိုကူးလာတဲ့သူတွေကိစ္စကိုအဓိကကိုကရှေ့တန်းတင်ပြီးတော့မှမဲပေးမယ်လို့ပြောပါတယ်ဆိုတော့ဒါနဲ့ပတ်သက်လို့ပြောချင်တာကအခုဒီဒီမိုကရက်ပါတီလာဟိုပါတီကနေပြီးတော့မှရွေးခန့်မဲ့သမ္မတလောင်းကမလာဟဲရစ်ကလည်းသူသာပေါ့နော်သမ္မတဖြစ်လာခဲ့လို့ရှိရင်နေဆက်တွေကိုပို့ပြီးတော့မှလုံခြုံအောင်လုပ်မယ်ဒီဟိုတရားမဝင်နိုင်ငံတွေကိုဝင်လာတဲ့သူတွေကိုပို့ပြီးတော့စီးစစ်နိုင်အောင်လို့ဟိုဝန်ထမ်းတွေပို့ပြီးတော့မှဟိုခန့်အပ်မယ်ဆိုပြီးတော့မှဟိုပြောပြီးတော့မဲဆွဲတာရှိပါတယ်ဆိုတော့လက်ရှိမှာတော့သူကဒုသမ္မတဖြစ်တဲ့ခါကျတော့ဟိုဟိုဒီမူဝါဒတွေကိုလုပ်ဖို့အကန့်အသတ်ရှိနိုင်တယ်ပေါ့လေဆိုတော့ဒါပေမဲ့သူကဟိုသမ္မတဖြစ်လာခဲ့လို့ရှိရင်လုပ်မယ်လို့ပြောထားတော့အဲ့ဒီဟာတွေကိုရောလက်မခံနိုင်လို့လားရှင့်သူအဲ့လိုပြောသလိုပဲနောက်ဆုံးကျွန်တော်တည်င်းထဲမှာဟိုဟာဖတ်ဟိုဟာတွေ့တဲ့ခါကျတော့သူကသူ့ကိုမေးလိုက်တယ်လေအင်တာဗျူးတစ်ခုမှာဘာပြောင်းလဲအပြောင်းလဲပါတယ်လို့အောင်ပါလေလို့ပြောတဲ့ခါသူဂျိုးဘိုက်ဒန်လောက်ထားတဲ့ဟာတဲမှာသူပြောင်းလဲเสียဘာမှအကြောင်းမရှိဘူးလို့ပြောပါလေအဲ့ဒါလေအဲ့ဒါကကျွန်တော်အတွက်အရေးကြီးပါတယ်ကျွန်တော်ချက်တကသူကမပြောင်းမှုဆိုရင်ဒီမူတိုင်းသွားမှဆိုရင်အခုပြောထားတဲ့အတိုင်းပဲလူ10တန်းကနေ15တန်းနောက်ဒါကျွန်တော်တို့တည်င်းထဲမှာဖတ်တဲ့ဟာတကယ်တကယ်ဒီထဲမှာရောက်နေပြီပေါ့နော်အဲ့ဒါကိုကျွန်တော်ကသဘောမတူပါဘူးအဲ့ဒါကြောင့်နေကြဒီ border အတွက်ပေါ့နော်အဲ့လုံခြုံရေးအတွက်ကျွန်တော်တက်ကအဲ့တခုလေးတည်းနဲ့ကိုကျွန်တော်ကမဲဘယ်လိုမှကမလာကိုမပေးနိုင်ဘူးပေါ့နော်အဲ့လိုဖြစ်နေပါဒီ Republican သမ္မတလောင်း Donald Trump နဲ့ပတ်သက်လို့ရှင်လေဒီအငင်းပွားစရာကိစ္စတွေကိုအများကြီးရှိတယ်ဆိုတော့လည်းညင်းမရဘူးပေါ့လေဆိုတော့ဥပမာဒီနိုင်ငံတကာရေးရာနဲ့ပတ်သက်လို့တခုဥပမာတခုဆိုရင်သူနဲ့ဒီရုရှားသမ္မတ Putin နဲ့ကောင်းမွန်တဲ့ဆက်ဆံရေးရှိတယ်ဆိုတာမျိုးကိုပြီးခဲ့တဲ့လပဲAmerica ကိုလာသွားတဲ့ Ukraine သမ္မတ Zelensky နဲ့သူနဲ့တွေ့တဲ့အချိန်မှာပဲသူပြောတာမျိုးပေါ့လေဆိုတော့ဒါကတော့နိုင်ငံတကာရေးရာကိစ္စတခုပေါ့နောက်ပြည်တွင်းမှာဆိုရင်လေဒီသူ့ရဲ့ဒီစီးပွားရေးဟိုမှတ်တမ်းနေတဲ့ပတ်သက်လို့လိန်ညာတဲ့အတွက်ပေါ့နော်ရာဇဝတ်မှုနဲ့အပြစ်ရှိတယ်ဆိုပြီးတော့မှတရားရုံးကဆုံးဖြတ်ထားတယ်နောက်တခြားဒီရာဇဝတ်မှုတွေနဲ့ရင်ဆိုင်ရတဲ့အမှုတွေလည်းအများကြီးရှိပါတယ်ဆိုတော့အဲ့ဒီလိုမျိုးပုံကိုမျိုးသားဒီ American သမ္မတဖြစ်လာခဲ့ရေပေါ့နော်ဒီနိုင်ငံအတွက်ထိခိုက်တယ်လို့ရောမမြင်ဘူးလားရှင့်ကျွန်တော်အဲ့ဒါတွေလည်းထည့်ပြီးစဉ်းစားပါတယ်ဒီလိုနေရာသူတို့ရဲ့ယာတူအနေထားအနေနဲ့တော့အမှုတွေကတော့ဒီလိုပဲရှာကြမှာပေါ့နော်ဒီခွင့်ကောင်းယူခြင်းနဲ့လူတွေလည်းရှိမယ်ကျွဲဝချမ်းသာတဲ့အတွက်အဲ့လိုရားထဲမှာဒါတွေကကျွန်တော်တို့နိုင်ငံကိုဥဆောင်သူဘာလုပ်ပေးနိုင်မှာဆိုတော့ကျွန်တော်ကပြီးတော့ဥစားပေးပါတယ်ကျွန်တော်လွန်ခဲ့တဲ့၄နှစ်ပေါ့နော်နှစ်ယောက်စလုံးလုပ်ခဲ့တဲ့ဟာကိုပြန်ကြည့်တဲ့ခါကျရင်ကျွန်တော်တို့နိုင်ငံတိုးတက်မှုပဲအဲ့သူတို့လက်ထက်တုန်းကပေါ့နော်ဘယ်ကပနိုင်ငံရေးမှာဘယ်သူကပို့ပြီးဥဆောင်နိုင်တဲ့ဟာကိုရှင်းကြည့်တဲ့ခါကျတော့ကွာခြားလွန်းပါတယ်ကျွန်တော်တို့နိုင်ငံအခုဆိုရင်ဒီဂျိုးဘိုက်ဒန်နဲ့ကမလာဟဲရစ်လက်ထက်မှာဆိုရင်အလွန်အမကျွန်တော်တို့နှိမ့်ချသွားပါတယ်ကမ္ဘာနိုင်ငံရေးမှာပေါ့နော်ဒါကျွန်တော်အမြင်ပါသမ္မတဂျိုးဘိုက်ဒန်လက်ထက်မှာနှိမ့်ချသွားတယ်လို့ပြောတာကဘလို့အကြောင်းအရာတွေကိုဥပမာပေးချင်ပါလဲရှင့်အများကြီးပါအများကြီးပါလက်ရှိကြည့်ပါလားဟိုအခုသူတို့လုပ်နေ support လုပ်နေတဲ့ Ukraine ကို support လုပ်တာကြည့်ဘယ်တော့မှဆုံးသတ်တဲ့တာမဟုတ်ဘူးအာနောက်ပြီးတော့ Middle East မှာဖြစ်ပျက်နေတာတွေကအဲ့ဒါတွေရောဘယ်လိုဆုံးသတ်လို့ဖြစ်မယ်ဆိုတာကိုကျွန်တော်အရင်
ကျောက်ဖို့ကောင်းပါတယ်တကဘာလုံးအတွက်ပေါ့နော်အီဗန်ဆိုရင်ပြောရမယ်ဆိုရင်ထရမ်ကနှိပ်ကွပ်ထားတဲ့ခေတ်ကအခုပြန်လဲထောင်နိုင်တာကဘုဂျိုးဘိုင်ဒန်တို့ကမလာဟာရစ်တို့ရဲ့လှုပ်ဆောင်မှုကြောင့်သူတို့ပြန်လဲထူထောင်နိုင်တယ်လို့ကျွန်တော်လည်းယုံကြည်ပါတယ်သမရလောင်းထရမ့်အနေနဲ့ပေါ့နော်သူ့ရဲ့သမရလက်ထက်မှာဒီဟိုဖြည့်ရင်းရေးရာတွေကိုပို့ပြီးတော့မှအာယုံစိုက်တယ်ဒါပေမဲ့နိုင်ငံတကာရေးရာတွေမှာကျတော့သူကအဲ့လောက်ကြီးအာယုံမစိုက်ဘူးဆိုတာမျိုးလဲဒီဟိုလေလာသုံးသက်သူတွေသုံးသက်ထားတာရှိပါတယ်ဆိုတော့အမ်သူ့ဒီအန်ကအူဦးဖိလစ်အနေနဲ့ပေါ့နော်ဒီကိစ္စနဲ့ပတ်သက်လို့ရောဘယ်လိုမျိုးပြောချင်လဲရှင့်ကျွန်တော်ကသူအဲ့ဒါတစ်ခုကျွန်တော်သဘောတူတာပေါ့နော် America First လေ။ဘာလို့ဆိုကျွန်တော်တို့ America နိုင်ငံကနော်တကဘာလုံးကိုထောက်ပံ့ကူညီပေးတာကျွန်တော်တို့နိုင်ငံတော့စေတနာကူညီတကဘာလုံးကိုကူညီပေးတာနိုင်ငံပေါင်းစုံနော်တန်းနဲ့ချီကျွန်တော်တို့ကထောက်ပံ့ကူညီကျွန်တော်နိုင်ငံကျသွားရင်တကဘာလုံးအရန်ဒုက္ခရောက်သွားမှာပါ။အဲ့ဒါဆိုတော့ဟုတ်ပါတယ် America First ပါကျွန်တော်တို့ကဘယ်နိုင်ငံမဆိုခေါင်းဆောင်ကတော့သူတို့နိုင်ငံအတွက်သူတို့နိုင်ငံသားတွေအတွက်အရင်ဆုံးဦးစားပေးရမှာပါပြီးတော့မှကိုကကူညီပေးနိုင်တဲ့အဆင့်ရောက်သွားတဲ့ခါကျမှတခြားသူတွေကိုကူညီပေးနိုင်မှာဖြစ်ပါတယ်ဒီ2021 January လ6ရက်နေ့တုန်းကသမရထရမ့်အပေါ်ထောက်ခံတဲ့ဟိုသူထောက်ခံကြသူတွေဒီလွှတ်တော်အစအဦးစီကိုချီတက်ပြီးတော့မှတိုက်ခိုက်တဲ့ဖြစ်ရပ်ပေါ့လေဆိုတော့အဲ့ဒီဖြစ်ရပ်ဖြစ်ပြီးတဲ့နောက်ပိုင်းမှာထရမ့်ကိုမထောက်ခံနိုင်တော့ဘူးဆိုပြီးတော့မှဒီဝါရင့် Republican ကြီးတွေပြောကြတာမနည်းဘူးပေါ့လေဆိုတော့အဲ့ထဲမှာဟိုအထူးခြားဆုံးလို့ပြောနိုင်တာကထရမ့်ရဲ့လက်ထက်တုန်းကဒုသမရဖြစ်ခဲ့တဲ့ Mike Pence ကိုတိုင်ပါပါတယ်နောက်တစ်ယောက်ကတော့ဒီသမရဟောင်း George W. Bush လက်ထက်တုန်းကဒုသမရလုပ်တဲ့ဟိုစာပေါ် Dick Cheney ပေါ့လေသူဆိုရင်ဘယ်လောက်ထိပြောသလဲဆိုရင် American ပြည်ထောင်စုအတွက်ကိုဒီ Trump လောက်ပေါ့နော်ပို့ပြီးတော့မှ India ဖြစ်စေတဲ့သူမရှိဘူးဆိုတာမျိုးအထီကိုသူပြောပါတယ်ဆိုတော့ Republican Party ကိုအမကန်ထောက်ခံတဲ့သူအတယောက်အနေနဲ့အခုလိုမျိုးဒီဝါရင့် Republican Party ဝင်ကြီးတွေပြောတဲ့အပေါ်မှာရောဘယ်လိုမျိုးသဘောထားပါလဲရှင့်ဟုတ်ကဲ့ဒီချိန်တော့လည်းကျွန်တော် Mike Pence ကိုလည်းအားပေးပါတယ်ဒီသူရွေးခံဖို့ပဲလေဒီ Trump နဲ့ဒုတိယသမ္မတအတွက်လည်းကျွန်တော်ပါဝင်လှုပ်ရှားခဲ့ပါတယ်Bush လက်ထက်တုန်းကလည်းဒီချိန်တွေတော့လည်းကျွန်တော်တို့လေးစားတဲ့ပုံကိုယ်တွေပါဒါပေမဲ့အခုချိန်မှာကျွန်တော်မြင်တာတော့ဒီသူတို့ရဲ့နိုင်ငံရေးခေါင်းဆောင်လောကထဲမှာပေါ့နော်တကယ့်နဲ့တူမတိုက်ညီတဲ့မကိုက်ညီတဲ့ဟာတွေနဲ့သူတို့တွေကပြောရမယ်အရင်တော့အတူတူတွဲဖက်လုတ်ခဲ့ပြီမဲ့လေအခုချိန်မှာတော့ကွဲပြားသွားပြီပေါ့နော်ကွဲပြားတယ်ကကျွန်တော်တို့ကဒီကျွန်တော်တာမန်လူအနေနဲ့တို့နောက်ခံကျွန်တော်မသိပါဘူးဘယ်လိုပါကြောင့်ဘယ်လိုဖြစ်တယ်ဆိုတာကိုဆိုတော့ဥမာဒီချိန်လီတို့ဆိုရင်ဒါတို့ပုတ်ကျွန်တော်အမြင်ကတော့ပုတ်ကိုရေးပို့အရေးကြီးတယ်တို့နိုင်ငံရေးတယ်ပေါ့နော်ဒီပုတ်ကိုရေးကိုတို့ကပို့ပြီးတော့ဆုံးဖြတ်နေတာပေါ့နော်မိုက်ပန့်စ်ကတော့သူလည်းသူ့ရည်ချက်သူ့ရဲ့ရည်ဖန့်ချက်ပေါ့နော်သူတစ်ချိန်ကျရင်သူ့ရဲ့နိုင်ငံရေးလောကထဲမှာတစ်ချိန်ပြန်လဲထူထောင်နိုင်အောင်ဆိုပြီးတော့သူ့ရည်ချက်နဲ့လည်းသူလမ်းခွဲသွားတာဖြစ်တယ်လို့ထင်ပါတယ်ဆိုတော့နောက်ဆုံးမေးချင်တာကတော့တကယ်လို့သာပေါ့နော်လာမယ့်ရွေးကောက်ပွဲမှာဒီသမရလောင်းထရမ့်ထပ်ပြီးတော့မှနောက်ကျအနိုင်ရလာခဲ့မယ်ဆိုလို့ရှိရင်ဒီအမေရိကန်ပြည်ထောင်စုအတွက်ဘယ်လိုမျိုးဒီဟိုအကောင့်ဘက်ကတိုးတက်မှုတွေရှိလာမယ်လို့ရောမျှော်လင့်ထားပါလဲရှင့်ဒီဘော်ဒါပေါ့နော်လုံခြုံရေးအတွက်ကအခုအိုးနိုင်ငံကိုတည်ဆောက်မှာဒါနိုင်ငံဒီ wall ကဒီမိုကရက်တစ်တနိုင်ငံလုံးအတွက်လုပ်ပေးတာပါဒီ Republican အတွက်ကာကွယ်ပေးနေတဲ့ဟာမဟုတ်ပါဘူးဆိုတော့အဲ့ဒါလည်းသူအရင်ဆုံးလုပ်မှာပါပြီးတတ်အောင်နောက်ပြီးစီးပွားရေးကအလွန်ရေးကြီးပါတယ်ကျွန်တော်တို့နိုင်ငံမှာတော်တော်လေးကိုခက်ခဲဖြစ်နေပါတယ်အခုမြင်တဲ့အတိုင်းမြို့ပေါင်းများစွာကကျဆင်းနေပါတယ်စီးပွားရေးတွေနောက်ပြီးတော့ကျဆင်းတဲ့အတူလူနေမှုစင်တန်းတွေလည်းတဖြည်းဖြည်းကျဆင်းနေပါတယ်အဲ့ဒါဒီကကျွန်တော်စိတ်ထင်ထင်ထင်ရှားရှားတိုးတက်မှုတွေပုံမှောက်ဆုံးရောက်ယုံထိုင်တာနဲ့စပြီးတော့လှုပ်ဆောင်မယ်လောက်ရတည်ပါ Arizona ပြည်နယ်က Republican Party ကိုထောက်ခံသူ Ooh Philip Thorne ဖြစ်ပါရဲ့ရှင်။ November လ5ရက်ကျင်းပမဲ့ American သမ္မတရွေးကောက်ပွဲကြရင်ဘသူအနိုင်ရှုံးဖြစ်မယ်ဆိုတာကိုအဆုံးဖြတ်ပေးဖို့အရေးပါတဲ့ပြည်နယ်တွေထဲမှာ Arizona ပြည်နယ်လည်းတစ်ခုပါဝင်ပါရဲ့ရှင်။ကျွန်မဆုမြတ်မမ